မင်္ဂလာပါပရိသတ်ကြီးရေကျမတို့ရဲ့စန်တီတီဗီမှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အောင်မြင်ကြကြတယ်မင်းသားတယောက်ဆိုရင်လိုချင်ကြတဲ့ကောင်မလေးတွေကတော့ဘေးနားမှာဝိုင်းဝိုင်းနေနေကြမှာပါဒီလိုနဲ့ပဲချစ်သူကြီးစားထားရင်နာမည်လေးဘဝတွေပြတ်ခဲရလေမင်းသားလေးလည်းရှိလို့နေပါလေဇာပွင့်နေဆိုတာကတော့တခါတလေမကောင်းတဲ့ကိစ္စတွေစီဘဝတွေကိုခေါ်ဆောင်သွားကြပါလေဒီကနေ့ရဲ့ဗီဒီယိုလေးမှာတော့ချစ်သူကောင်မလေးထားရကနေဘဝပါပြတ်ခဲ့ရတယ်မြမအဆိုတော်မင်းသားတွေကိုဖော်ပြပေးချင်ပါလေရှင်။နံပါတ်1အိစလီအဆိုတော်အိစလီဟာဆိုရင်ချစ်သူစုချတ်ကိုရိုင်းနှက်ခဲ့ပြီးတော့မတိန်မှချင်းခဲ့တာကြောင့်ထောင်မှကြားခဲ့ရပါလေ။ဒီအမှုဟာပရိသတ်တွေကြားမှာအာရုံအဆိုင်ဆုံးအမှုဖြစ်ပြီးတော့သူကအမှုစနေတဲ့အချိန်မှာလဲလိန်နေရလားပျော်ရလားပေးပြီးဆိုတဲ့အိစလီပြောခဲ့တဲ့စကားတွေကပါအင်တာနက်မှာဗန်စကားတစ်ခုဖြစ်သွားခဲ့ပါလေအခုချိန်မှာတော့ပြန်လည်လွတ်မြောက်လာပြီးတော့ဘဝကိုအကောင်းဆုံးဖျက်သိမ်းနေပါလေနံပါတ်1ဝေလူကျော်ပရဟိတမင်းသားကြီးဝေလူကျော်နဲ့မော်ဒယ်တင်းတင်းတို့ရဲ့ကာမလိန်လည်မှုကလည်းပရိသတ်တွေကြားမှာရေးပန်းစားခဲ့ပါလေသမင်းကျော်အမှုဆိုပြီးတော့လည်းရေးပန်းစားခဲ့ပါသေးတယ်အချိန်တော်ကြာတရားရင်ဆိုင်ခဲ့ပြီးတဲ့နောက်အခုချိန်မှာတော့မင်းသားကြီးဝေလူကျော်ကလည်းဇနီးရေကြီးချမ်းများနဲ့တာယာအေးချမ်းတဲ့ဘဝကိုပိုင်ဆိုင်ထားပြီးတော့တင်းတင်းကလည်းအမှုပညာလောကမှာကောမစ်လောကမှာပါနာမည်တစ်လုံးနဲ့တည်ဆောက်ထားနိုင်ခဲ့ပါလေနော်။နံပါတ်3နေတွေမင်းသားနေတွေကလည်းချစ်သူမော်ရယ်တန်စင်မောင်ကိုရနိုင်ခဲ့တဲ့အမှုနဲ့တရားရင်ဆိုင်ခဲ့ရပါလေ။ဒီအမှုမှာတော့မင်းသားနေတွေဘက်ကယက်တီပေးတဲ့သူလည်းရှိတယ်လို့တန်စင်မောင်ဘက်ကယက်တီပေးခဲ့တဲ့သူတွေလည်းရှိပါလေ။အမဖြစ်သူဘေဘီမောင်ကလည်းတန်စင်မောင်ရှေ့ကနေမမမမယက်တီဖြစ်ရှင်းပေးခဲ့ပါလေ။အခုချိန်မှာတော့မင်းသားနေတွေရောမော်ဒယ်တန်စင်မောင်ယောကပါအမှုပညာလောကထဲမှာနေရာအခိုင်မာနဲ့ဘဝကိုအေးအေးချမ်းချမ်းဖျက်သန်းနေပါလေ။နံပါတ်၄မိုးရံစုံမိုးရံစုံကတော့တစ်ချသူဟောင်းကောင်မလေးမတ်ချောစုစုအောင်ကိုရိုက်နှက်ခဲ့တဲ့တဲ့တင်ကတော့လက်ရှိမှာပရိသတ်တွေကြားမှာစိတ်ဝင်အစားဆုံးအကြောင်းအရာပဲဖြစ်နေပါလေ။ဒီကိစ္စကိုတော့မတ်ချောချောဘက်ကလိုင်းလွင်ပြီးတော့ပြောခဲ့တယ်လို့ပရိသတ်တွေဘက်ကလည်းမအိပ်ပဲဖြာခင်းပြီးတော့ပွဲကိုစောင့်ကြည့်နေခဲ့ပါလေ။မိုးရဆုံဘက်ကတော့လူငယ်ပီပီဒေါသကိုမထိန်နိုင်ပဲရိုက်မိခဲ့တာကြောင့်ယောက်ျားတယောက်အနေနဲ့မိန်းကလေးတယောက်အပေါ်အခုလိုပြုမှုမိတာကိုတောင်းပန်ကြောင့်ပရိသတ်တွေအနေနဲ့သူကိစ္စကြောင့်စိတ်နှောက်ရှက်ဖြစ်သွားရင်တောင်းပန်ပါတယ်ဆိုတဲ့အကြောင်းကိုအင်တာဗျူးမှာဖြေကြားခဲ့ပါတယ်ဒါအပြင်ချစ်သူတန်3နှစ်လောက်တွေ့ခဲ့တယ်မတ်ချောစုစုအောင်ကိုလည်းသူ့အပေါ်နားလည်ပေးခဲ့တဲ့အတွက်ကျေးဇူးတင်ကြောင်းနဲ့နောက်နောက်တယောက်နဲ့တယောက်ပတ်သက်မှုမရှိတော့ဘူးဆိုတဲ့ဆက်ဆံရေးနဲ့ချောချောရဲ့မိဘတွေကိုပါတောင်းပန်ခဲ့ပြီးတော့နောက်ဒီလိုမျိုးတွေမဖြစ်အောင်လို့တောင်းဝင်ယူကြောင်းဂရုတွေနဲ့အတူလက်မှတ်ပါရေးထုတ်ခဲ့ပါကြောင်းသိရပါတယ်ဒါကတော့လူငယ်ဘဝမှာချစ်သူရည်စားထားရင်အရှုပ်ထွေးတွေဖြစ်လာပြီးတော့နာမည်တွေပြက်ဘဝတွေပြက်ခဲ့ရတဲ့မင်းသားတွေပဲဖြစ်လို့နေပါလေမင်္ဂလာတွေအနေနဲ့ကလည်းချစ်သူကောင်းလေးထားတော့မယ်ဆိုရင်နာမည်ကြီးရုပ်ချောရတဲ့စိတ်နှလုံးထားကောင်းမွန်တဲ့သူကိုပဲရည်ချင်နိုင်ပါစေလို့ကျမတို့ရဲ့ဆယ်လီတီဗီမှာစွန့်မွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်